plastic ဆိုတာလေတစ်ဖက်မှာကြည့်ရင်ကျွန်တော်တို့ဘဝအတွက်အရန်သုံးဝင်တယ်ဒါပေမဲ့နောက်တစ်ဖက်မှာကျတော့ကျွန်တော်တို့ရဲ့သမုဒ္ဒရာတွေအတွက်အကြီးမားဆုံးချင်းချောက်မှုတစ်ခုဖြစ်နေတယ်အဲ့ဒီရှင်းအောင်မညီတလို့ဖြစ်နေတဲ့ plastic ရဲ့တဘာဝနဲ့သူ့ရဲ့တက်ရောက်မှုတွေအကြောင်းကိုဒီနေ့ဆွေးနွေးကြည့်ကြရအောင်ပါဒီစကားကအယံမှန်တယ်ဗျစဉ်းစားကြည့်လေ plastic ကခိုင်ခန့်ပြီးကြာရှည်ခံလို့ကောင်းတယ်လို့ကျွန်တော်တို့ပြောကြတယ်ဒါပေမဲ့အဲ့ဒီခိုင်ခန့်ပြီးကြာရှည်ခံတဲ့ကုန်တတိကပဲသူကိုကဘာချီတဲ့ကြောက်စရာကောင်းဆုံးရတခုဖြစ်စေတာပဲဗျအန်အောဆရာပဲနော်စိတ်ထဲမှာမြင်အောင်ကြည့်လိုက်ပါ1မိနစ်ချိန်တိုင်းဆက်မှာ1မိနစ်ပြည့်သွားတိုင်းအမိုက်ကကြီးကြီးတစည်းစာ plastic တွေကသမုဒ္ဒရာဟဲကိုဒလဟိုးဝင်လွှားနေတာဒီလောက်ဆိုရင်ပဲဒီပြဿနာကဘလောက်တောင်ကြီးမားနေပြီလဲဆိုတာခံမှန်းလို့ရနိုင်ပါတယ်ကဲဒါဆိုရင်ဒီစွန့်ပစ်ပစ္စည်းတွေရဲ့သမုဒ္ဒရာဆိုရဲခေါင်းစဉ်အောက်မှာဒီကြိတ်တဲ့ကဘလောက်အထိကြီးမားနေပြီလဲဆိုတာကိုအချက်လက်တွေနဲ့တိတိကျကျလေ့လာကြည့်ကြရအောင်ကဘာပေါ်မှာလေတစ်နှစ်ကို plastic တန်ချိန်တန်300ကျော်ထုတ်လုပ်နေတာပါဒါပေမဲ့တကယ့်ကိုအံ့ဩစရာကောင်းတာကအဲ့ဒီထဲကတဝက်လောက်တန်ချိန်တန်150လောက်ကတစ်ခါပဲသုံးပြီးရင်လွန့်ပစ်ဖို့ရည်ရွယ်ပြီးထုတ်လုပ်ထားတဲ့ single use plastic တွေကြီးပဲဖြစ်နေလာပါနောက်တဲ့ကိန်းဂဏန်းထုံးကိုကြည့်ရအောင်ပေါင်း19.6ဘီလီယံဒီကိန်းဂဏန်းကဘာလဲဆိုတော့နှစ်တိုင်းနော်ကျွန်တော်တို့ရဲ့သမုဒ္ဒရာတွေထဲကိုဝင်ရောက်နေတဲ့ plastic တွေရဲ့အလေးချိန်ပဲမတွေးဝင်စရာပဲနော်ဟုတ်ပြီဒါဆိုဒီလောက်များတဲ့ plastic အမိုက်တွေဘေးရောက်သွားလဲဒီမှာကြည့်61%ကပေါ်ဝန်းကျင်ကိုတိုက်ရိုက်ညဉ့်ညမ်းစေတယ်ပြန်လဲအသုံးပြုနိုင်တာကဘေးယုံ9%ပဲရှိတာထုတ်လုပ်ခဲ့တဲ့မြ plastic အားလုံးရဲ့ဆဲပုံပုံတပုံတောင် recycle မလုပ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်ပဲကိန်းဂဏန်းကြီးတွေကြီးမပြောနေတော့အနေနဲ့ချုပ်တွေးသလိုဖြစ်သွားနိုင်လေဆိုတော့ဒီ plastic တွေကအသက်ရှိတဲ့အပေါ်မှာဘယ်လိုတကယ်တက်ရောက်နေလဲဆိုတာကို Lord Howe ကျွန်းကရွှေဘိုထွန်ကလေးတွေရဲ့ဇလံကနေတစ်ဆင့်လေ့လာကြည့်ကြရအောင်ပင်လယ်ငတ်တွေသူတို့ကမိုင်းထောင်ချီအောင်ပြန်တန်းကြတယ်အဲ့ဒီခီးတယောက်မှာသူတို့ကပင်လယ်ထဲက plastic တွေကိုအစာထင်ပြီးစားသုံးမိကြတော့ပြီးတော့သူတို့အသက်ကိုပြန်ယူလာကြတယ်ဒါဟာမကြီးရွယ်ပင်နဲ့သမုဒ္ဒရာငြိမ်းချမ်းမှုရဲ့အရေးကြီးတဲ့အချက်အလက်တွေကိုကျွန်တော်တို့ကိုပြန်သိဆော်လာပေးတဲ့သိပ္ပံပညာရှင်တွေလိုဖြစ်နေတာပဲဒေါက်တာ Jennifer Levers ကတက်တန်ရက်90ပဲရှိသေးတဲ့ငငယ်လေးတစ်ကောင်ကိုခွဲစိတ်စစ်ဆေးကြည့်တဲ့အခါမှာသူမြင်လိုက်ရတဲ့မြင်ကွင်းကိုဒီလိုပြောပြခဲ့တယ်။ဒါကလုံးဝမာကျောနေပြီအပေါ်ထိ plastic တွေနဲ့လုံးဝပြည့်ကျက်နေတယ်။ဒါဟာစာသားအတိုင်း plastic တွေနဲ့ပြည့်နေတဲ့အစာအိမ်ပဲတဲ့။တကယ်ကိုကြောက်စရာကောင်းတဲ့တွေ့ရှိမှုပါပဲ။အဲ့ဒီငငယ်လေးတစ်ကောင်တည်းရဲ့အစာအိမ်ချင်းမှာ plastic အပိုင်းအစ234ခုတွေ့ကြရတာ။234ခုနော်ဒီထက်ပိုဆိုးတာကဒါတော့စံချင်းချင်းအများဆုံးအရက်တွေမဟုတ်သေးဘူးဆိုတာပါပဲ။ငငယ်ခန္ဓာကိုယ်အလီချင်းရဲ့စင်ကွာရာခိုင်နှုန်းက plastic ဖြစ်နေတဲ့ဆိုတာကလူတစ်ယောက်မှဆိုရင်ဘယ်လောက်ရှိမလဲ။ဒါကလေလူတစ်ယောက်ရဲ့အစာအိမ်ထဲမှာ plastic 6ကီလိုကနေ10ကီလိုလောက်ရှိနေတာနဲ့အတူတူပဲစဉ်းစားကြည့်လို့တော့မရဘူးနော်အဲ့ဒါကိုတော့နားလည်ရခက်တဲ့ဆိုရင်ဒီလိုမြင်အောင်ကြည့်လိုက်လူတစ်ယောက်ရဲ့အစာအိမ်ထဲကိုပီဇာ12ချက်စာ plastic တွေချဲထားတာနဲ့အတူတူပါပဲ Okay ဒီလောက်ဆိုရနေတော့ recycle လုပ်လိုက်ရင်ပြီးတာပဲလို့တွေးမိနိုင်တယ်ဒါပေမဲ့တကယ်ပဲလားဒီပြန်လဲအသုံးပြုခြင်းဆိုတဲ့ data တွေရဲ့နောက်ွယ်ကအမှန်တရားကိုလေ့လာကြည့်အောင်ကျွန်တော်တို့ plastic ကို recycle လုပ်တယ်လို့ပြောတဲ့အခါမှာတကယ်ဖြစ်သွားတာက downcycling ဆိုတဲ့ချစ်စင်ပါဆိုလိုတာက plastic ကိုပြန်သုံးလိုက်တိုင်းသူ့ရဲ့အရည်အသွေးကကျကျသွားတယ်။တစ်ခါလောက်တော့ပြန်သုံးလို့ရမယ်။ဒါပေမဲ့နောက်ဆုံးမှာတော့သူသွားရမယ့်နေရာကအမိုက်ပုံဒါမှမဟုတ်ပင်လေတဲ့ညဉ့်ညမ်းမှုပဲဖြစ်သွားတာပါ။ဥပမာအနေနဲ့ plastic ဘူးတစ်ဘူးရဲ့ခီးကိုကြည့်အောင်။အရင်ဆုံးသူကအရည်အသွေးကောင်းတဲ့အချိုရည်ဘူးတစ်ဘူးပေါ့။ recycle လုပ်လိုက်တော့အရည်အသွေးနည်းနည်းကျသွားပြီးခေါင်းလျှော်ရည်ဘူးဖူသွားတယ်။အဲ့ဒါကိုနောက်တစ်ခါ recycle လုပ်ပြန်တော့ပိုပြီးအရည်အသွေးနှိမ့်နဲ့ကြားနှင်းချာလို့ဟာမျိုးဖြစ်သွားတော့အဲ့ဒီနောက်မှာတော့သူ့ကိုဘာမှဆက်လုပ်လို့မရတော့ဘူး။သူ့ရဲ့နောက်ဆုံးခီးကတော့ထာဝရညဉ့်ညမ်းမှုဖြစ်သွားတာပါပဲ။ပြဿနာတွေခြေပဲပြောနေတော့စိတ်တက်ကြစရာကြီးနော်။ဒါပေမဲ့မျောလင့်ချက်တော့ရှိပါတယ်။ကုမ္ပဏီတွေနိုင်ငံတွေက plastic ကိုကြော်လွန်ပြီးဘလို့ရှစ်ဆက်နေကြလဲဆိုတဲ့ရွေးချယ်စရာတွေကိုတစ်ချက်ကြည့်လိုက်ကြရအောင်။ကြည့်ပါဦးတာဝန်ယူတတ်တဲ့ကုမ္ပဏီတွေကစားပြီးလှုံ့ရှားနေကြပြီ။စူပါမားကတ်တွေမှာ plastic လုံးဝမသုံးတဲ့စင်ဒီပေါ်လာပြီ။ plastic ဘူးတွေအစားတခြားရွေးချယ်စရာတွေထွက်လာပြီ။စားတုပ်ဆိုင်တွေဟိုတယ်တွေလေရင်ခရီးစင်တွေမှာတော့ plastic မပါတဲ့ဝန်ဆောင်မှုတွေပေးနေကြပါပြီ။ဒါတွေကတကယ်လက်တွေ့ကျတဲ့ခြေလှမ်းတွေပဲ။ကုမ္ပဏီတွေတင်မပါဘူးနိုင်ငံအစိုးရတွေကလည်းဥပဒေတွေနဲ့ထိန်းချုပ်လာကြပြီဥပမာဘီယူနိုင်ငံမှာဆိုပန်းချန်တွေကန်းချီတွေမှာ plastic မသုံးဖို့ဥပဒေထုတ်ထားတယ်ဘလစ်မှာဆို styrofoam နဲ့တခါသုံး plastic တွေကိုတာမြစ်လိုက်ပြီးယူရိုပသမဂ္ဂမှာဆိုရင်လည်းအဖွဲ့ဝင်28နိုင်ငံလုံးမှာတခါသုံး plastic တွေ short ချဖို့ပြဋ္ဌာန်းထားပြီးတောင်းမှာဒါတွေကကျွန်တော်တို့ရဲ့သမုဒ္ဒရာတွေအတွက်တကယ်အောင်ပွဲတွေပါဒါဆိုရင်အဆုံးသက်အနေနဲ့ကျွန်တော်တို့ရဲ့သမုဒ္ဒရာနဲ့ကျွန်တော်တို့ရဲ့အနာဂတ်အတွက်ဘာတွေလှုပ်ဆောင်ဖို့လိုမလဲဆိုတာကိုခြုံငုံတုံးသက်ကြည့်ကြရအောင်တခါသုံးယဉ်ကျေးမှုကနေရေရှည်တည်တံ့တဲ့ကဘာစီကိုဘလို့ပြောင်းလဲကြမလဲကုလသမဂ္ဂရဲ့သမုဒ္ဒရာဆိုင်ရာအထူးတန်တမန်ပီတာထောင်းဆင်ရဲ့စကားကိုနားထောင်ကြည့်ပါသူကဒီလိုပြောခဲ့တယ်2005ခုနှစ်ရောက်ရင်သမုဒ္ဒရာထဲမှာငါးတွေရှိသလိုအလေးချိန်တူတဲ့ plastic တွေရှိနေလိမ့်မယ်တဲ့ဒါကတကယ်ကိုကြောက်စရာကောင်းတဲ့သတိပေးချက်တစ်ခုပါပဲဒီတော့အဓိကအချက်ကပါလေကျွန်တော်တို့လောက်ရမှာကပိုကောင်းအောင် recycle လုပ်ဖို့တတ်မဟုတ်တော့ဘူးတကယ် plastic ကင်းစင်နဲ့အစားထိုးပစ္စည်းတွေကိုတောင်းဆိုပြီး recycle လုပ်စရာမလိုအောင်ကို short ချဖြစ်ဖို့ပဲဖြစ်ပါတယ်ဒီတော့နောက်ဆုံးအနေနဲ့ကျွန်တော်တို့ပြင်မင်းရမယ့်မင်းဟုံးတစ်ခုနဲ့ဆုံးသက်လိုက်ချင်ပါတယ်ကျွန်တော်တို့ကိုပေးရထားတဲ့ဒီလာပါတဲ့သမုဒ္ဒရာကြီးနဲ့ကျွန်တော်တို့တွေ
တကယ်ပဲထိုက်တန်ရဲ့လားဗျာ